အလောက်လျှောက်တဲ့လူငယ်တွေအနေနဲ့အလောက်လျှောက်လွား CV form ရေးသားနည်းတွေကိုပြောင်းလဲရေးသားဖို့လိုအပ်ကြောင်းအလောက်ကန်ရှာဖွေရေး agency တချို့ကသုံးသပ်ပြောကြားခဲ့ပါတယ်။နွယ်နီသတင်းပေးပို့ထားပါတယ်ရှင်။အလောက်လျှောက်တဲ့လူငယ်တွေအနေနဲ့အလောက်လျှောက်လာဖြည့်တဲ့နေရာမှာမိမိတို့လျှောက်ချင်တဲ့နေရာကိုအတိအကျရေးထားခြင်းမရှိပဲရေးဘူးရဆန်တဲ့ပုံစံမျိုးတွေကိုအခုချိန်ထိမိတ်တူဆိုင်ကနေဝယ်ယူပြီးလျှောက်ထားမှုတွေရှိနေတာပါ။ဒါကြောင့်အလုတ်လျှောက်တဲ့နေရာမှာအလုတ်ရှင်သဘောကျစီမဲ့အချက်လက်တွေဒါမှကမိမိတို့လျှောက်ရှင်တဲ့နေရာကိုအတိအကျရေးပြီးလျှောက်ထားမယ်ဆိုရင်အလုတ်ရဖို့အတွက်လွယ်ကူသွားနိုင်တယ်လို့အလုတ်ကန်ရှာဖွေ agency တခုကပြောဆိုလိုက်တာပါ It is let's say in general most ကျွန်တော်တို့ပြောင်းလဲရမှာတော့ CV ရင်းပြီးပေါ့ CV မှာကျွန်တော်တို့ကအရင် general ဖြစ်လွန်နေတယ်ထွေထွေအရင်ဆန်လွန်နေတယ်ဘာဖြစ်ဖြစ်လုပ်နေကြပဲအဲ့တော့အလုတ်ရှင်တွေဘက်ကကျွန်တော်ဒီလိုဟာမျိုးတွေကိုတနည်းတနည်းအဆောင်400 500ရတော့သူတို့အနေနဲ့တိတ်ခတ်ခဲ့တယ်ဘသူ့ကိုယူရမှာမသိတော့အဲ့လိုဖြစ်တာအဲ့ဒီအတွက်ကိုလည်းကျွန်တော်တို့ကစူးစမ်းပြီးတော့ကျွန်တော်တို့ရဲ့ channel တွေကလည်းအများနဲ့ကြုံများနေနေတယ်ကျွန်တော်တို့ဆိုအများနဲ့ကျွန်တော်တို့ရဲ့ website တွေ Facebook တွေကနေ CV ဘယ်လိုရေးရလဲဘာလဲပေါ့ကို CV ရတာတကယ်ကောင်းနေတယ်ကိုလည်းအဲ့ဒီလုတ်တဲ့ဒါမှမဟုတ်အတွေ့အကြုံရှိတယ်ဆိုရင်လုံးဝအဆင်ပြေမှာပါအဆင်ပြေမယ်လို့လုံးဝကျွန်တော်တို့ဟိုခံယူပါ Why you are the best person for that job လှုပ်ရှားတဲ့သူတယောက်ရဲ့ CV ဖောင်ကိုကြည့်လိုက်တာနဲ့အလုပ်ရှင်ရဲ့စိတ်ဝင်စားမှုအပေါ်မှာမူတည်ပြီးကြွားချသွားတဲ့အပြင်အင်တာဗျူးဖြေဆိုတဲ့နေရာမှာလည်းလုပ်ငန်းပေါ်မှာဘလောက်ထိစိတ်ဝင်စားမှုရှိလဲဆိုတာကိုကြည့်ပြီးဆုံးဖြတ်တာတွေလည်းရှိပါတယ် CV ဖောင်ကိုကြည့်လိုက်လို့ရှိရင်စိတ်ဝင်စားမှုရှိရဲ့မရှိဘူးဆိုတာသိတာလေတချို့ကျတော့ဟို CV ဖောင်ကိုဖြစ်တယ်လို့တင်တာလေးလည်းရှိရဲ့တချို့ကျတော့တကယ်ကိုတည်တည်တက်တက်ကလေးတင်တာလေးရှိရဲ့အဲ့တော့ CV ဖောင်ကိုကြည့်လိုက်တဲ့နေ့ဟိုအလုပ်ရှင်တယောက်ပေါ့ရဲ့စိတ်ဝင်စားမှုပေါ်မှာကြွားဝါတာပေါ့အမားတို့ကဒီ CV ဖောင်တစ်ခုတည်းဆုံးဖြတ်တာတော့မဟုတ်ပါဘူးတခါလဲမေးကြည့်လိုက်တယ်အဲ့ဒီလူတယောက်ကသူလုပ်ငန်းခွင်ပေါ်မှာဘလောက်ဟိုစိတ်ဝင်စားလုပ်နိုင်နေဆိုတဲ့ပုံမှာလည်းအမတို့ကဆုံးဖြတ်တယ်။အလုပ်လျှောက်တဲ့နေရာမှာစင်ပြေသလိုလျှောက်မယ်ဆိုတဲ့ပုံစံမျိုးတက်မိမိလိုချင်တဲ့နေရာကိုတိကျရေးပြီးလျှောက်တင်ပါတယ်။ဒါတွေမကသေးပါဘူး CV ဖောင်ဆိုတာဟာကိုယ့်ဘဝရည်တည်ဖို့အတွက်အရေးကြီးဆုံးအချက်လက်တွေကိုဖော်ပြထားတဲ့စာတစ်ခုဖြစ်တယ်လို့ယူဆကြောင်းအလုပ်လျှောက်လာတဲ့လူငယ်အချို့ကပြောပါတယ်။အဆင်ပြေသလိုရှောက်မယ်ဆိုတာမျိုးတက်စာရလို့ရှိရင်လူတိုင်းမှာ target တစ်ခုရှိလို့ရှိရင်ကရွေးချယ်လူအတွက်လည်းအဆင်ပြေတယ်။လာတွားရတဲ့သူတွေလည်းကိုယ့်ရဲ့ goal ကိုမြင်မြန်ရောက်နိုင်တယ်ပေါ့နော်အဲ့လိုမြင်ပါတယ် CV ဖောင်ဆိုတဲ့အရာကိုဘာလို့လှုပ်ချင်တယ်ဆိုတာရယ်ဘယ်လိုနေရာမျိုးမှာလှုပ်ချင်တယ်ဆိုတာရယ်ဘယ်လို life career ရရှိတယ်ဆိုတာတော့ဖော်ပြပေးဖို့အတွက်ဒါအကောင်းဆုံးတော့ကျွန်တော်ရဲ့ဖော်ပြချက်ကျွန်တော်ရဲ့ description ပေါ့ကျွန်တော်ကိုယ်ပိုင် description တစ်ခုဖြစ်တယ်ဒီကိုယ့်ရဲ့ကိုယ်ရေးရာသီအချက်လက်ပေါ်လေကုမ္ပဏီတက်ဆိုင်ကုမ္ပဏီတိကျမတင်ပြအောင်ဆိုလို့ရှိရင်တစ်ဖက်ကုမ္ပဏီကအရာရှိတွေနေနေလဲကိုယ့်ကိုဘယ်လိုတာဝန်တွေပေးရမယ်ဆိုတော့မသိရင်ဘယ်ခုနှစ်ဖက်အဆင်မပြေအလုပ်ကလည်းတိုးတက်မှာမဟုတ်ကိုယ့်ဘဝလည်းတိုးတက်မှာမဟုတ်အခုနောက်ပိုင်းမှာတော့အလုပ်ကံပြပွဲတွေပြုလုပ်ပြီးအလုပ်လျှောက်လာတွေတွင်ဝင်ရတဲ့အတွက်အလုပ်ကံခွင့်လန်းတွေပုံမှန်များပြားလာပါတယ်။အလုပ်လျှောက်တဲ့သူတွေအနေနဲ့ကလည်းကုမ္ပဏီတွေကိုအလုပ်သွားရောက်လျှောက်တာတက်အလုပ်ကံပြပွဲတွေမှာလာရောက်လျှောက်ထားရတာပိုအဆင်ပြေတယ်လို့ပြောဆိုတာတွေလည်းရှိပါတယ်။မြန်မာနိုင်ငံမှာအလုပ်ကံခွင့်လန်းတွေကလည်းအရင်ကထက်များပြားလာပေမဲ့လုံသက်အတွေ့အကြုံများတဲ့အလုပ်သမားတွေကအလုပ်ကံရရှိဖို့ခွင့်လန်းတွေပိုများတယ်လို့အလုပ်ကံရှာဖွေရေးအေဂျင်စီတချို့ကသုံးသပ်ပြောကြားကြပါတယ်။ကျွန်မကတော့လည်းလူပါရှင်။